အားလုံးမင်္ဂလာပါကျွန်တော်နာမည်ကတော့ဆိုလိုက်ပါဒီမိအကောင့်ကိုစနစ်တကျမမကန်ကန်ဘယ်လိုဖွင့်ရလဲဆိုတာဒီဗီဒီယိုမှာပြပတ်သွားမှာဖြစ်ပါတယ်ဒါကြောင့်မလို့ဒီဗီဒီယိုအဆုံးထိကြည့်ဖို့တကယ်ကြီးနေရောအားလုံးကိုဖိတ်ခေါ်ပါတယ်ဒါဆိုရင်အချိန်နဲ့အများကြီးမကုန်မနဲ့ဗီဒီယိုဆက်လိုက်အောင် ပထမဆုံး Play Store သွားမယ် Play Store သွားပြီးဆိုရင် search bar ထဲမှာကျွန်တော်တို့ Gmail လို့ရိုက်ထည့်မယ် Gmail လို့ရိုက်ထည့်လိုက်တာနဲ့ကျွန်တော်တို့ ဒီမှာ Gmail ပေါ်လာတယ်ဒီ Gmail ကိုကျွန်တော်တို့ install လုပ်ရမှာဖြစ်ပါတယ် install လုပ်လိုက်ပါမယ်ပေါ့နော် install ပြီးဆိုရင်ကျွန်တော်ဒီမှာ open လို့ပြနေပါတယ် open လို့နှိပ်လိုက်ပြီးဆိုရင်ထိပ်ဆုံးမှာ icon လေးကိုတစ်ချက်နှိပ်လိုက်မယ် နှိပ်လိုက်ပြီးဆိုရင်ကျွန်တော်တို့ ဒီ အောက်ဆုံးမှာသူက add another account ဆိုပြီးပေါ်တယ် အဲ့ဒါလေးကိုတစ်ချက်နှိပ်လိုက်မယ် နှိပ်လိုက်ပြီးဆိုရင်ကျွန်တော်တို့ Google ဆိုပြီးပေါ်တယ် အဲ့ဒါကိုတစ်ချက်နှိပ်လိုက်မယ် ပြီးရင်ဒီမှာ credit account ဆိုတာလေးကိုနှိပ်လိုက်မယ် personal သုံးမလား ဒါမှမဟုတ် စီးပွားရေးအတွက်သုံးမလားဆိုတာလေးကိုကျွန်တော်တို့ယူရမှာဖြစ်ပါတယ် ဒါဆိုရင်ကျွန်တော်တို့ personal ကိုယူလိုက်မယ်ပေါ့နော် ကျွန်တော်တို့ဒီထိပ်ဆုံးမှာပေါ့နော် ဒီနားလေးမှာရော ဒီနားလေးမှာရော နံပါတ်ကြီးရေးရမယ် ဒါဆိုရင်ကျွန်တော်နံပါတ်ကြီးရေးလိုက်မယ် ပြီးပြီးဆိုရင်ကျွန်တော်တို့ဒီအောက်မှာ next ရှိတယ် အဲ့ next ကိုနှိပ်လိုက်မယ် ကျွန်တော်တို့ဒီနားလေးမှာသူက မွေးတက်ကြီးဖြည့်ခိုင်းနေတယ်ပေါ့နော်ဒီမွေးတက်ကြီးကိုဖြည့်ရမယ်ပြီးတော့ဒါလေးကိုပါဆက်ဖြည့်ရမယ်ပြီးရင်ကျွန်တော် next ပြီးပြီးဆိုရင်သူကပြနေတယ်ပေါ့နော်ဒီဆိုးလင်းဆိုတဲ့နာမည်နဲ့မရဘူးပေါ့နော်တခြားနာမည်တွေဒါမှမဟုတ်ဒီအောက်မှာသူပြနေတဲ့နာမည်တစ်ခုထည့်ရမှာပေါ့နော်ဒါဆိုရင်ကျွန်တော်တို့တစ်ခုထပ်ပြောင်းကြည့်လိုက်မယ်နာမည်တစ်ခုထပ်ပြောင်းလိုက်ပြီးဆိုရင်ကျွန်တော်တို့နောက်ထပ် ဒီမျိုးကိုလောင်းရင်းဝင်နေတယ်ဆိုရင်လွယ်လွယ်ကူကူနဲ့ OTP နံပါတ်ကြားတယ်အဲ OTP နံပါတ်ကိုရိုက်ထည့်ပြီးကျွန်တော်လောင်းရင်းနေဆောင်းမွန်စွာဝင်လို့ရတယ်ပေါ့နော်အဲကြောင့်မလို့ဖုန်းနံပါတ်လေးတစ်ခုထည့်ကိုထည့်ရမှာပါထည့်ပြီးဖုန်းနံပါတ်ထည့်ပြီးဆိုရင်သူကနှိပ်မယ်ပေါ့နော်ပြီးပြီးဆိုရင်ကျွန်တော်တို့နောက်ထပ် next ကိုထည့်နှိပ်မယ်ပြီးပြီးဆိုရင်ဒီအောက်ဆုံးမှာကျွန်တော်တို့ခုနဖွင့်လိုက်တဲ့ Gmail လိပ်စာဒီမှာအောက်ဆုံးမှာကြာလာတယ်ပေါ့နော်အဲ့ဆိုတော့ပါပြီအားလုံးအဆင်ပြေမယ်လို့ကျွန်တော်ယူဆိုင်းနေဒီဗီဒီယိုကိုဒီမှာပဲဆုံးသက်လိုက်မယ်ပေါ့နော်နားမလည်တာတစ်ခုခုရှိတယ်ဆိုရင်ကျွန်တော်တို့ comment မှာအောက်မှာရေးသွားလို့ရပါတယ်ကျေးဇူးများတင်ပါတယ်